ထေးမကြီးဟာဘီလီယံနဲ့ချီတဲ့ကြွယ်ဝချမ်းသာမှုတွေရှိနေပေမဲ့လည်းသူ့ရဲ့သားဖြစ်သူကိုလုံခြုံရေးဝန်ထမ်းအဖြစ်အတင်းအကျပ်လုပ်ခိုင်းခဲ့ပါတယ်ဒါဟာအနာဂတ်ချွေးမလောင်ရဲ့စိတ်သဘောထားကိုစမ်းသပ်ခြင်းလို့တတ်ပါပဲဘာလို့လဲဆိုတော့ချမ်းသာကြွယ်ဝမှုတွေရဲ့ရှေ့မှာဘလောက်ပဲနှက်ဆိုင်တဲ့အချစ်ဖြစ်ပြောင်းလဲသွားနိုင်တယ်ဆိုတာကိုသူမသိနေလို့ပါသားဖြစ်သူရဲ့ပျော်ရွှင်မှုကိုငွေကြေးပေါ်မှာပဲအခြေခံပြီးမတိဆောက်စေခြင်းခဲ့ပါဘူးဒါပေမဲ့အချစ်ကြောင့်မျက်ကန်းဖြစ်နေတဲ့သားဖြစ်သူကတော့လုံးဝနားမထောင်ခဲ့ပဲသူတို့ရဲ့ဆက်ဆံရေးဟာလုံးဝခိုင်မြဲနေပြီလို့ယုံကြည်ချက်ရှိရှိနဲ့ပြောခဲ့ပါတယ်သူ့ကိုတတိလေလာစေဖို့အတွက်မိခင်ဖြစ်သူကသဘောတူညီချက်တစ်ခုလုပ်ခဲ့ပါတယ်သားဖြစ်သူကသူ့ရဲ့တကယ်အမှတ်သားကိုဖုံးကွယ်ပြီးလုံခြုံရေးဝန်ထမ်းအဖြစ်3 လတိုင်လုပ်မယ်ဆိုရင်သူတို့ရဲ့ဆက်ဆံရေးကိုသဘောတူပေးမယ်လို့ပြောခဲ့ပါတယ်တင်းကျပ်တယ်လို့ထင်ရတဲ့ဒီစီကံဟာတကယ်တော့သားဖြစ်သူနဲ့ချွေးမလောင်အတွက်မိခင်တယောက်ရဲ့အနက်ရှိုင်းဆုံးမျှော်လင့်ချက်တစ်ခုပါပဲနောက်တစ်နေ့မှာကောင်မလေးကတိုနီဟာတာမန်လုံခြုံရေးဝန်ထမ်းတယောက်ပဲဆိုတာကိုသိသွားတဲ့အခါနည်းနည်းလေးမှယုံရှာတဲ့ပုံမပြပဲကျင်နာမှုယုံကြည်မှုတွေအပြည့်နဲ့သူ့ကိုကြည့်ခဲ့ပါတယ်တိုနီကိုအထင်မသေးတဲ့အပြင်သူမရဲ့အကူဖြစ်သူကိုတော့ဂုဏ်ယူဝင်းကြွားစွာနဲ့မိတ်ဆက်ပေးခဲ့ပါတယ်ဒါပေမဲ့ဒီလိုစင်ကြယ်တဲ့အချစ်ဟာလက်တွေ့ဘဝရဲ့စမ်းသပ်မှုကိုချက်ချင်းခံလိုက်ရပါတယ်အကူဖြစ်သူကသူ့ညီမလုံခြုံရေးဝန်ထမ်းတယောက်နဲ့ရည်စားဖြစ်နေတာကိုလုံးဝလက်မခံနိုင်ခဲ့ပါဘူးသူ့ရဲ့စကားတွေနဲ့အပြုမှုတွေကလောင်ပြောင်မှုတွေအပြည့်ပါပဲဒါပေမဲ့တိုနီကတော့ဂရုမစိုက်ခဲ့ပါဘူးသူကရိုးရိုးသားသားပတ်စံရှာနေတာပါမခိုးဘူးမဝက်ဘူးဘာများမားနေလို့လဲလို့တည်တည်ငြိမ်ငြိမ်ပဲပြန်ပြောခဲ့ပါတယ်အချိန်လေးနည်းနည်းပေးမယ်ဆိုရင်ကောင်မလေးကိုအကောင်းဆုံးဘဝတစ်ခုဖန်တီးပေးမယ်လို့တောင်ကတိပေးခဲ့ပါတယ်တိုနီရဲ့စကားတွေကိုချစ်သူကချက်ချင်းထောက်ခံခဲ့ပေမဲ့အကူဖြစ်သူကတော့ပိုပြီးလက်မခံနိုင်ဖြစ်သွားပါတယ်သူ့ညီမဟာတိုနီလိုလူမျိုးနဲ့မထိုက်တန်ဘူးလို့သူကခံစားနေရပါတယ်ဒါကြောင့်တထေးသားတယောက်နဲ့ပူးပေါင်းပြီးသူ့ညီမကိုနိုင်ငံခြားမှာ3 နှစ်သွားရောက်ပညာသင်ဖို့ခေါ်သွားပေးဖို့တောင်းဆိုလိုက်ပါတယ်အဲ့ဒီလောက်အချိန်ကြာကြီးခွဲထားလိုက်ရင်အပြင်ကဘာကိုမြင်ပြီးတဲ့နောက်သူ့ညီမတိုနီကိုမေ့သွားလိမ့်မယ်လို့သူကယုံကြည်နေပါတယ်မမျှော်လင့်ပဲဒီဆုံးဖြတ်ချက်ကသူ့ကိုနောက်တစ်ချိန်မှာအကြီးအကျယ်နောက်တရစေလိမ့်မယ်ဆိုတာကိုပေါ့ကောင်မလေးနိုင်ငံခြားသွားရတော့မယ်ဆိုတာကိုသိလိုက်ရတဲ့အခါတိုနီရဲ့ရင်ထဲမှာဝမ်းနည်းမှုတွေပြည့်နေသွားပါတယ်ကောင်မလေးကလည်းတိုနီဝမ်းနည်းနေမှာကိုစိုးရိမ်ခဲ့ပါတယ်ထွက်သွားတဲ့အခါသူမရဲ့အကြည့်တွေကပြန်လည်ဆုံတွေ့ဖို့မျှော်လင့်ချက်တွေအပြည့်ပါပဲဘွဲရပြီးတာနဲ့သူ့ကိုချက်ချင်းလက်ထပ်ပါမယ်လို့တိုနီကိုသူမကတိပေးခဲ့ပါတယ်တိုနီကတော့သူ့မိခင်ကိုကတိပေးထားတဲ့အတွက်သူ့ရဲ့တကယ်အမှတ်သားအစစ်အမှန်ကိုဆက်ပြီးဖုံးကွယ်ထားခဲ့ပါတယ်ဒါပေမဲ့ချစ်သူပြန်လာမယ့်နေ့မှာအကြီးမားဆုံးအံ့အားသင့်စရာတစ်ခုပြင်ဆင်ထားမယ်လို့သူကတိပေးခဲ့ပါတယ်အဲ့ဒီနေ့ကစပြီးတိုနီဟာသူ့ရဲ့အချစ်တွေနဲ့လွမ်းဆွမှုတွေအကုန်လုံးကိုသူ့ရဲ့စူးစမ်းအားထုတ်မှုတွေထဲမှာမြုပ်နှံလိုက်ပါတယ်သူတို့နှစ်ယောက်စလုံးပိုင်ဆိုင်မဲ့စီးပွားရေးအင်ပါယာကြီးတစ်ခုတည်ဆောက်ဖို့သူအသေးလဲအလုပ်လုပ်ခဲ့ပါတယ်တနေ့ကျရင်အဲ့ဒီကုမ္ပဏီကိုချစ်သူရဲ့လက်ထဲအနံ့နိုင်ဖို့တသက်ပါပဲအဲ့ဒီလိုနဲ့3 နှစ်ဆိုတဲ့အချိန်ကုန်လွန်သွားခဲ့ပါတယ်ကောင်မလေးဘွဲတစ်ခုနဲ့ပြန်လာတဲ့အခါတိုနီဟာကတိအတိုင်းအများပိုင်ကုမ္ပဏီဖြစ်နေပြီဖြစ်တဲ့ကုမ္ပဏီရဲ့ရှယ်ယာတွေကိုယူပြီးချစ်သူရဲ့ကြိုးဆိုပွဲစီကိုကိုယ်တိုင်လာခဲ့ပါတယ်အနာဂတ်အတွက်မျှော်လင့်ချက်တွေအပြည့်နဲ့သူ့ရဲ့နှလုံးသားဟာပြင်းထန်စွာခုန်ပေါက်နေခဲ့ပါတယ်ဒီလိုထူးခြားတဲ့နေ့လေးမှာချစ်သူကိုလက်ထပ်ခွင့်တောင်းပြီးသူတို့ရဲ့အချစ်ကတိကဝတ်ကိုဖြည့်ဆည်းဖို့သူစီစဉ်ထားခဲ့ပါတယ်ဒါပေမဲ့သူ့မျက်စိရှိမှတင်ကောင်မလေးကအဲ့ဒီတထေးသားကိုသူမရဲ့ဆေးဆက်ထားသူအဖြစ်မိတ်ဆက်ပေးလိုက်ပါတော့တယ်တိုနီလည်းမယုံကြည်နိုင်တော့အောင်စွန့်သွားပြီးသူချစ်ရတဲ့ကောင်မလေးဟာသူ့မိခင်စိုးရိမ်ခဲ့တယ်လို့မျိုးတကယ်ကြီးလုံးရဲလိမ့်မယ်လို့မထင်ထားခဲ့ပါဘူးအဲ့ဒီအချိန်မှာကောင်မလေးကလည်းတိုနီကိုမြင်ပေမဲ့အတိမတ်ပြုဖို့တတိမရှိခဲ့ပါဘူးအဲ့ဒီနောက်တထေးသားကလက်စွပ်ကိုထုတ်ပြီးလူပုံလဲမှာလက်ထပ်ခွင့်တောင်းလိုက်ပါတယ်ကောင်မလေးကလည်းတစ်ချက်လေးတောင်မတွန့်ဆုတ်ပဲလက်ခံလိုက်ပါတယ်တိုနီရဲ့နှလုံးသားလည်းချက်ချင်းတဆစီကွဲကြေသွားပါတော့တယ်ပိုပြီးနာကျင်စရာကောင်းတာကတော့အဲ့ဒီတထေးသားကကောင်မလေးမှာသူ့ရဲ့ရင်သွေးလေးကိုဝင်ရှိနေပြီဖြစ်ပြီးနောက်လာမှာသူတို့လက်ထပ်တော့မယ်လို့ကြေညာလိုက်တာပါပဲတစ်ချိန်တည်းမှာပဲတိုနီရဲ့မိခင်ကတော့သူမရဲ့ချွေးမအတွက်ခန်းနာတဲ့ကြိုဆိုပွဲတစ်ခုကိုပြင်ဆင်နေခဲ့ပါတယ်ချွေးမလောင်းအတွက်အခမ်းအနားဆုံးကြိုဆိုမှုတစ်ခုပေးနိုင်ဖို့ဇိမ်ခံဆန်အိမ်အတော်များများရဲ့ grand တွေယူလာပြီးအစစ်မြင့်ဇိမ်ခံရတနာတွေကိုရွေးချယ်နေခဲ့ပါတယ်တိုနီကတော့လုံးဝတိခတ်နိုင်စွမ်းကုံဆုံးသွားတဲ့အနေအထားကိုရောက်နေပြီးကောင်မလေးစီကိုချက်ချင်းပြေးသွားပါတော့တယ်လွန်ခဲ့တဲ့3 နှစ်ကဂတိတွေကအလကားစကားတွေတက်တက်ပဲလားလို့မေးလိုက်ပါတယ်ကောင်မလေးကအေးဆက်ဆက်ပဲပြန်ဖြေပါတယ်အခုချိန်မှာသူမဟာအေယာမလုပ်ငန်းစုကြီးရဲ့အမွေဆက်ခံသူဖြစ်နေပြီးမကြခင်မှာလက်ဝတ်ရတနာဒီဇိုင်းဒါရိုက်တာဖြစ်လာတော့မှဖြစ်ပြီးကိုပိုင်အမှတ်တစိတ်တစ်ခုကိုလည်းစတင်တော့မယ်လို့ပြောပါတယ်တိုနီကတော့အစစ်နှိမ့်တဲ့လုံခြုံရေးဝန်ထမ်းတယောက်တက်တက်ပါပဲသူတို့ဟာကဘာမတူတဲ့လူတွေပါလို့ဆိုပါတယ်ဆက်ပြီးတီးမခံနိုင်တော့တဲ့တိုနီဟာအမှန်တရားကိုချက်ချင်းဖော်ထုတ်လိုက်ပါတော့တယ်3 နှစ်တိုင်တိုင်သူတီထောင်ခဲ့တဲ့လက်ဝတ်ရတနာကုမ္ပဏီဟာကောင်မလေးတယောက်တည်းအတွက်တက်တက်တာဖြစ်တယ်ဆိုတာကိုပါပဲ